အားလုံးမင်္ဂလာပါတူ channel နဲ့ကြိုဆိုလိုက်ပါတယ်နော်ဒီနေ့ကျွန်မမျှဝေမဲ့သင်ခန်းစာကတော့ Microsoft Excel မှာပေါ့နော်အဲ့လိုအရေးပါတဲ့သင်တန်းလေးဖြစ်တယ်သိလားအဲ့ဒီသင်တန်းပါလဲဆိုတော့ Princess Span and Split ဆိုတဲ့အကြောင်းကိုဒီနေ့သင်တန်းမှာကျွန်မကမျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒီဟာတကယ်လို့ကိုရိုးတွေမှာပေါ့နော်ရိုးတွေမှာဇယားရိုက်တဲ့ဆိုရင် list လေးများတဲ့ဟာဆိုရင်အဲ့ဒီဟာသိုးရတာတော်တော်ဆင်ပြေတယ်သိလားဘာဖြစ်လို့ဆိုတော့ဇယားခွက်လေးများရင်အဲ့ဒီ Princess brand and Princess breast ကိုသိုးရတာဆင်ပြေတယ်သိလားအဲ့ဒီသင်တန်းလေးကိုဒီနေ့သင်တန်းမှာမျှဝေသွားမှာဖြစ်ပါတယ်အဲ့ဒီဟာလေးကိုသင်တန်းမှာသင်ပြမယ်နော်ပထမဦးဆုံးသင်တန်းလေးစားလိုက်ရအောင်နော်ပထမဦးဆုံးပါဖွင့်ရမယ် Microsoft Excel ကိုတစ်ချက်ဖွင့်လိုက်ပါ Microsoft Excel မှာရိုက်ထားတဲ့ဇာတ်ကိုပဲဖွင့်လိုက်မယ်နော်ကျွန်မဟုတ်ကဲ့အဲ့ဒီဇာတ်ကမှာ Princess Brands တိုးတဲ့အကြောင်းကိုရှင်းပြသွားမယ်နော်ပထမဦးဆုံးဇာတ်လေးကခုဆိုဇာတ်လေးကစနစ်ထိပဲရေးထားတာပေါ့နော်ကျွန်မတကယ်လို့လုပ်ငန်းခွင်မှာတိုးတဲ့ဆိုရင်ဇာတ်အများကြီးရှိတာပေါ့နော်အဲ့ဒီဇာတ်အများကြီးကိုကဖြစ်ရတဲ့တော်တော်ခက်ခဲတယ်သိလားအဲ့ဒီဟာဒီလိုဆွဲပြီးတော့ကြည့်လိုက်ရင်အပေါ်ဟာတွေကိုမမြင်ရဘူးပေါ့နော်ဥပမာကိုကဒီလာရဲ့2000အပေါ်မှာခေါင်းစဉ်လေးတွေကိုထားခဲ့မယ်ပြီးတော့အောက်ရဟာလေးကိုပဲကိုကချိတ်သွားမယ်ဆိုရင်လည်းအဲ့ဒီ Vision Plus နဲ့အသုံးပြုပြီးတော့လို့ရတယ်သိလားပထမအုပ်စုကအဲ့ဒီအဲ့ဒီ number နဲ့လာနဲ့အဲ့ဒီတန်းလေးကိုထားပြီးတော့အောက်ဟာလေးကိုပေါ့နော်တချင်းစီကျူ Vision Plus လို့ရတယ်သိလားပထမအုပ်စုဒီကွက်အနေစားလို့မယ်ဆိုရင်ကျမတို့ကဒီကွက်လေးကို cursor ချလိုက် cursor ချပြီးတော့ဘယ်ထည့်ဝင်ရမလဲဆို view လေးကိုတစ်ချက်နှိပ်သိလား view အဲ့ဒီဘာပေါ်မှာ home ရှိတယ် insert ရှိတယ် page layout ရှိတယ် formula ရှိတယ် date ရှိတယ် review ရှိတယ်အဲ့ဒီထက်မှာ view လေးကိုတစ်ချက်နှိပ်နော်အဲ့ဒီ view လေးရဲ့နဘေးပေးမှာဒီမှာ Vision Brand ဆိုတဲ့ဟာလေးကိုရှိတယ်အောက်မှာမြားလေးရှိတယ်သိအဲ့ဒီဟာကိုတစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်လိုက်တာနဲ့ဒီမှာ Vision Pen ဆိုတဲ့ဟာလေးရှိတယ်နော်အဲ့ဒီဟာလေးကိုတစ်ချက်နှိပ်လိုက်ပြီးတော့အဲ့ဒါဆိုရင်ခေါင်းစဉ်လေးကကြံခဲ့ပြီးတော့အောက်ကလေးကတစ်ခုချင်းစီထည့်ဝေထားတာပေါ့ဒီမှာတကယ်လို့ကိုကနံပါတ်4အတန်းမှာဖြစ်ချင်ဆိုရင်နံပါတ်4အတန်းမှာဘယ်နှခုနှစ်ဟာလဲအဲ့ဒီလိုထည့်လို့ရတယ်နော်နောက်တစ်ခုကကိုက9မှာထည့်မယ်ဆိုရင်9မှာပေါ့နော်အဲ့ဆိုဇရာခွက်များတဲ့ဟာလေးဆိုရင်အဲ့ဒီ Vision Brand ကိုအသုံးပြုပြီးတော့ထည့်ရတာအဆင်ပြေတယ်သိလားโอเคပထမဦးဆုံးအဲ့ဒီဇရာခွက်မှာပေါ့နော်တကယ်လို့ကိုကအဲ့ဒီလားလေးကိုထားပြီးတော့အောက်မှာငွေအမောင်းလေးကိုပြောင်းမှာပေါ့နော်ဘယ်လားမှာဘယ်လားFebruary လမှာဘယ်နှစ်ခုနှစ်မှာဘယ်ငွေအမောင်းကိုပြောင်းမှာလဲအဲ့ဒီဟာလေးကိုသွားမှာအတွက်ကြောင့်ကျမတို့ကဘယ်တော့မှပြင်ရမလဲဆိုတော့ Vision Brands ပေါ့အဲ့ဒါကိုကဒုတိယတစ်ကွက်မှာပေါ့နော်အဲ့ဒီကွက်ကနေပြီးတော့ကိုက January ကနေပြီးတော့ Vision Brands လုံးမဲ့ဆိုရင်အဲ့ဒီ January ရဲ့ငွေအမောင်းမှာ select ပေးပြီးတော့ Vision Pen လေးကိုတစ်ချက်ဝင်အဲ့ဒီမှာ Vision Pen ကိုတစ်ချက်နှိပ်လိုက်ပေါ့နော်အဲ့ဒီမှာအဲ့ဒါဆိုရင်တကယ်တော့ကိုက4လပိုင်းမှာဘယ်နှခုနှစ်မှာထည့်မလဲဆိုတော့အဲ့ဒီလိုပြင်လိုက်ရုပ်ပဲသိလားဒီမှာကိုလိုချင်သလိုအဲ့ဒီဟာဖြည်းဇရာလေးကိုရှင်းသွားတာပေါ့နော်အပေါ်ဆွဲသွားတယ်သူကနော်နောက်ထပ်တစ်ခုကအဲ့ဒီဟာလေးကိုပြန်ဖြုတ်မှအတွက်ကြောင့် Vision Pen ကိုတစ်ချက်ဝင်ပြီးတော့ Vision Pen လေးကိုတစ်ချက်ပြန်နေနောက်ထပ်တစ်ခုက corner ဆိုရင်နံပါတ်နဲ့မန်းနဲ့ပဲထားမယ်ပေါ့နော်ခုနှစ်လေးကိုပဲခုနှစ်ကိုပဲကြည့်မယ်ဆိုရင်လည်းကြည့်လို့ရတယ်အဲ့ဒီဟာအတွက်ကြောင့်ဒီ2017ရဲ့အောက်မှာကနန်းရဲ့အောက်မှာ cursor လေးချပြီးတော့ Vision Pen မှာ Vision Pen ပဲထားပြီးတော့ဒီမှာမြားလေးနဲ့ဆွဲလိုက်ဒါဆိုရင်လှပေါ့2013ခုနှစ်မှာဝင်မောင်ဘယ်လောက်လဲတခါတည်းကြည့်လို့ရတာပေါ့နော်အဲ့ဒီဟာမြားလေးကိုဆွဲကြည့်တာနော်ကိုထက်ချင်တဲ့နေရာရှင်းသွားတာပေါ့နော်တကယ်လို့လုပ်ငန်းခွင်တွေမှာတိုးတဲ့ဇရာလေးဆိုရင်အဲ့ဒီ Vision Pen ကိုတိုးပြရဆင်ပြေတယ်သိလားVision Pen လေးအောင်မြားလေးနဲ့တွားလိုက်ပေါ့နော်โอเคအဲ့ဒါကအဲ့ဒီဟာ Vision Pen ကိုပြန်ဖြုတ်ရန်အတွက်ဒီထဲဝဲပြန်ဝင်ပြီးတော့ Vision Pen လေးကိုတစ်ချက်နှိပ်โอเคเนาะအဲ့ဒါဆိုရင်အကိုတို့ပြုတ်သွားပြီဆိုရင်ဒီတိုင်းပဲပြန်လာမယ်နောက်တစ်ခုကအဲ့ဒါ Vision Pen အကြောင်းနောက်တစ်ခုက Spring ကခွဲတာပေါ့เนาะအဲ့ဒီဇရာကိုဥပမာအဲ့ဒီ12ခုရှိတယ်ဆိုရင်ကျမတို့က6ခုခွဲလိုက်မယ်အဲ့ဒီ6ခုကိုတဝက်စီကြည့်မှာပေါ့ဒါပေမဲ့အဲ့ဒီ6ခုကိုခွဲလိုက်တာနဲ့အပေါ်မှာလည်းအဲ့ဒီ12ခုပဲပါတယ်အောက်မှာလည်း12ခုပဲပါတယ်ဘယ်လိုသဘောတရားလဲဆိုတော့အဲ့ဒီကကျွန်မရှင်းပြမယ်เนาะ6ရက်ချင်းမှာcursor လေးချမယ်အဲ့ဒီအချိန်မှာ spring လေးတစ်ချက်နေဒီမှာနှစ်ခုခွဲသွားပြီနှစ်ခုခွဲသွားတဲ့အချိန်မှာအဲ့ဒီအပေါ်အဟာလေးကို row လေးနဲ့ကြည့်သေးလားဒီမှာ12ခုပဲပါတယ်သေးလားဒီအောက်မှာလည်း low လေးနဲ့ဆက်ကြည့်12ခုပဲပါတယ်ဥပမာတကယ်လို့ကိုကလလေးမတူတော့ပေါ့နော်ခုနှစ်လည်းမတူတော့ဘူးဆိုရင်အဲ့ဒီ February မှာအဲ့ဒီ February
February နဲ့ရှင်ပြီးတော့ကြည့်လို့ရတယ်ဒီမှာဒီ February ပေါ့နော်February မှာ mask နဲ့ကြည့်မယ်ဆိုအဲ့ဒီ mask နဲ့အပေါ်က mask နဲ့အောက်က mask နဲ့ကိုရှင်ပြီးတော့ကြည့်လို့ရတာပေါ့နော်ဒီမှာမြားလေးနဲ့ဆွဲပြီးတော့ဒီ mask လာမှာဘယ်လောက်ရှိတယ်ပေါ့နော်နောက်တစ်ခုကမေကိုရှိမယ်ဆိုရင်မေလာမှာဘယ်လောက်ရှိလဲအဲ့ဒီဟာလေးကိုရှင်းလို့ရတာပါအဲ့ဒါဇရာကိုနှစ်ခုကို spring လို့တာပေါ့နော်ခွဲထားတာပေါ့အဲ့ဒါ spring လို့နေအဲ့ဒီ spring ကိုပြန်ဖြုတ်မယ်ဆိုရင်အဲ့ဒီဟာတော့ caster ပြန်ချပြီးအဲ့ဒီမှာ spring လေးကိုတစ်ချက်ပြန်နေဆိုရင်ဒီမှာကိုတိုက်ပဲအဲ့ဒီစနစ်ခုပဲပြန်ရမှာဖြစ်ပါတယ်နော်နောက်တစ်ခုက Vision Pen နော် Vision Pen ကကိုလိုချင်တဲ့ဟာလေးကိုတကယ်လို့အဲ့ဒီနံပါတ်နဲ့လားနဲ့ကိုထားမယ်အဲ့ဒီဟာဆိုရင် caster လေးကိုက2017ရဲ့ caster အောက်မှာချပြီးတော့ Vision Pen ကိုနှိ Vision Pen လို့နှိလိုက်ရင်ဒီအောင်မြားလေးနဲ့ကြည့်လိုက်နော်2017အဲ့ဒီဟာလေးတွေပြောင်းသွားမှာပေါ့နော်အဲ့ဒါပါလဲဆိုရင် Vision Pen เนาะ spring ကအဲ့ဒီဇယ်ရောက်ဝက်ကိုနှစ်ခုခွဲတာပေါ့နော်ဒီမှာ spring ဝင်သွားပြီသေးလား okay အဲ့ဒီဟာလေးစပင်းပြန်နေလဲเนาะအဲ့ဒါပါလဲဆိုရင် Microsoft Access မှာ Vision Spread နဲ့ Spread တိုးတဲ့နေအကြောင်းဖြစ်ပါတယ် okay ကျွန်မရဲ့သင်တန်းကိုစနေဆိုထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါရှင်အဲ့ဒီသင်တန်းလေးကိုနားလည်နေလို့ဟိုယူစားပါတယ်ရှင်ကျွန်မနောက်တင်မဲ့ဒေတန်းတင်လေးကိုလည်းဆက်ပြီးလေ့လာနေရအောင်အတွက်ကြောင့်ကျွန်မရဲ့ page ကို subscribe လုပ်ခဲ့ပါနော်။ဘာဖြစ်လို့ဆိုအဲ့ဒီ subscribe လုပ်မှာကျွန်မနောက်တင်မဲ့ဒေတန်းတင်လေးကိုဆက်ပြီးလေ့လာနိုင်မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။